မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓဖြစ်မျှဝေပေးချင်တာကတော့ကားရဲ့ depression မှာအသုံးပြုတဲ့ brake rotor ရဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်ဒါကတော့ depression မှာအသုံးပြုတဲ့ brake rotor ပဲဖြစ်ပါတယ် brake rotor ကကားဘိန်းနဲ့အတူလိုက်လေတာပဲဖြစ်ပါတယ်တကယ်လို့ brake နင်းလိုက်တဲ့အခါမှာဆိုရင် brake pin စင်ကနေပြီးတော့ brake pad ကိုတွန်းတဲ့အခါမှာ brake pad ကနေပြီးတော့လဲနေတဲ့ brake rotor ကိုညှက်ပြီးတော့ဖမ်းမိတာပဲဖြစ်ပါတယ် brake rotor ရက်သွားတဲ့အခါမှာကားဘိန်းလည်းရက်သွားမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ depression ကအလုပ်လုပ်ပေးနေတာပဲဖြစ်ပါတယ်ဒါကတော့ depression ပဲဖြစ်ပါတယ် depression မှာဆိုရင်တော့ဒီနေရာက brake clipper ပဲဖြစ်ပါတယ်ဒီနေရာတွေမှာကတော့ brake pad တွေကိုအသုံးပြုထားတာပဲဖြစ်ပါတယ်ဒါကတော့ wheel ရဲ့ head ball ပဲဖြစ်ပါတယ်ဒါကတော့ brake rotor ပဲဖြစ်ပါတယ်ဒါဆိုရင် depression ရဲ့လှုပ်လှုပ်ပုံလေးကိုဗီဒီယိုဖိုင်လေးနဲ့လေ့လာကြည့်ကြရအောင်ဒါကတော့ depression မှာအသုံးပြုတဲ့ brake rotor ပဲဖြစ်ပါတယ်ဒါကတော့ brake pad တွေပဲဖြစ်ပါတယ်ဒါကတော့ brake pin ပါဒါကတော့ brake clipper ပဲဖြစ်ပါတယ်ဒီရဲ့အတွင်းထဲမှာဆိုရင်တော့ brake pin stem ပါဝင်မှာပဲဖြစ်ပါတယ်ကားဘိန်းနဲ့အတူ brake ရဲ့ rotor ကလည်းလဲနေတဲ့အချိန်မှာ brake စီကနေပြီးတော့ဒီနေရာကနေပြီးတော့ brake pin stem ကိုတွန်းလိုက်တဲ့အခါမှာ brake pad နှစ်ခုကနေပြီးတော့လဲနေတဲ့ brake rotor ကိုဖမ်းမိတာပဲဖြစ်ပါတယ် depression ကတော့ဒီလိုပုံစံမျိုးနဲ့လှုပ်ပေးနေတာပဲဖြစ်ပါတယ်ဒါကလည်း depression မှာပါဝင်နေတဲ့အစိပ်ပိုင်းတွေပဲဖြစ်ပါတယ် brake clipper ကဒီလိုပုံစံမျိုးနဲ့လှုပ်ပေးနေတာပဲဖြစ်ပါတယ်ဒါကတော့ brake pad ပဲဖြစ်ပါတယ် brake pad မှာဆိုလို့ရှိရင်တော့ brake မှာရှိန်းပြားတွေပါဝင်မှာပဲဖြစ်ပါတယ်ဒါကတော့ brake rotor ပဲဖြစ်ပါတယ်ကားဘိန်းနဲ့အတူလဲနေမှာပဲဖြစ်ပါတယ် brake pedal ကိုနင်းလိုက်တဲ့အခါမှာ brake စီရဲ့ဖိအားကဒီနေရာကိုရောက်မယ်ရောက်တဲ့အခါမှာအတွင်းထဲမှာရှိနေတဲ့ pin stem ကိုရှေ့ကိုထွက်လာစေတယ်အဲ့ဒီခါမှာ pin stem ကနေပြီးတော့ brake pad ကိုတွန်းပြီးတော့လဲနေတဲ့ brake rotor ကိုညှက်ပြီးတော့ဖမ်းမိတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ depression ကအလုပ်လုပ်ပေးနေတာပဲဖြစ်ပါတယ်တကယ်လို့ brake rotor မှာဒီလိုပုံစံမျိုးအဆင်းအရာတွေထင်နေတဲ့အခါမှာ brake စနစ်ကိုလည်းပြစ်ချက်ဖြစ်စေတာပဲဖြစ်ပါတယ် brake rotor မှာဒီလိုပုံစံမျိုးအဆင်းအရာထင်စေနိုင်တာကတော့အဓိကပြစ်ချက်တစ်ခုကတော့ brake pad ရဲ့ပြစ်ချက်ပဲဖြစ်ပါတယ် brake pad တွေကိုလုံးဝပါသွားအောင်အသုံးပြုတဲ့အခါမှာဒီလိုပုံစံမျိုးအဆင်းအရာတွေကိုထင်စေနိုင်တာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးအဆင်းအရာထင်နေတာကလည်း brake pad ရဲ့ပြစ်ချက်ကြောင့်ပဲဖြစ်ပါတယ်brake pad အသားမညီတာဒါမှမဟုတ်ရင် brake pad မှာရှိနေတဲ့ weight indicator လို့ခေါ်တဲ့အစလေးကလည်း brake rotor ကိုပျက်စီးစေနိုင်တာပဲဖြစ်ပါတယ် brake pad တွေကိုသတ်မှတ်ထားတဲ့အထူမှာလဲပေးဖို့လိုအပ်တာပဲဖြစ်ပါတယ်အဲ့လိုမလဲဘဲနဲ့လုံးဝကုန်အောင်အသုံးပြုမိတဲ့အခါမှာ brake pad မှာပါဝင်နေတဲ့တန်ပြားက brake rotor ကိုဒီလိုပုံစံမျိုးစားကုန်တာပဲဖြစ်ပါတယ်ခံမသိရင် brake rotor ပါလဲရတဲ့အဆင့်ထိဖြစ်နိုင်ပါတယ် brake rotor ရဲ့မျက်နှာပြင်ကနည်းနည်းပဲပွန်ဆားသွားတယ်ဆိုရင်တော့ brake rotor ရဲ့မျက်နှာပြင်ကို phasing ပြန်လုပ်လို့ရပါတယ်မျက်နှာပြင်ပြန်တလို့ရပါတယ် brake rotor ကိုပြန်တတဲ့အခါမှာတော့ဒီလိုပုံစံမျိုးပြန်လဲပြီးတော့ညီသွားမှာပဲဖြစ်ပါတယ် brake rotor ရဲ့မျက်နှာပြင်ကိုတတဲ့အခါမှာလည်းတေချာ cue စိုက်ဖို့လိုအပ်တာပဲဖြစ်ပါတယ် brake rotor ရဲ့မျက်နှာပြင်ကိုတတဲ့အခါမှာမျက်နှာပြင်မညီဘူးဆိုရင် brake နင်းတဲ့အခါမှာ steering တုံတဲ့ပြဿနာတွေ brake pedal တုံတဲ့ပြဿနာတွေကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်ဒါကတော့ brake rotor မှာပြစ်ချက်ရှိနေတဲ့အခါမှာအများဆုံးကြုံတွေ့နိုင်တဲ့ပြဿနာတွေပဲဖြစ်ပါတယ် brake rotor မှာပြစ်ချက်ရှိနေတဲ့အခါမှာ brake နင်းလိုက်တဲ့အခါမှာအတန်ထွက်တဲ့ပြဿနာကိုလည်းကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်ဒါအပြင် brake rotor မှာပြစ်ချက်ရှိနေတဲ့အခါမှာ brake နင်းလိုက်တဲ့အခါမှာ steering တုံခါတဲ့ပြဿနာကိုလည်းကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်ဒါအပြင် brake rotor ရဲ့ပြစ်ချက်ကြောင့် brake နင်းလိုက်စဉ်မှာကားတစ်ဖက်ဆွဲတဲ့ပြဿနာကိုလည်းကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်ဒါအပြင် brake rotor ရဲ့ပြစ်ချက်ကြောင့် brake လျှော့တဲ့ပြဿနာ brake အမိနည်းတဲ့ပြဿနာကိုလည်းကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးပြစ်ချက်တွေကိုကြုံတွေ့တဲ့အခါမှာလည်း brake rotor ကိုတေချာစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်ကားရဲ့ brake စနစ်ကကားရဲ့ safety အတွက်အရန်ကိုအရေးပါတာဖြစ်တဲ့အတွက် brake စနစ်မှာပြစ်ချက်ရှိနေတဲ့အခါမှာမပေါ်ဘဲနဲ့တခါတည်းတေချာပြုပြင်စေချင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓဖြစ်မျှဝေပေးခဲ့တာကတော့ကားရဲ့ depression မှာအသုံးပြုတဲ့ brake rotor ရဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ